ခုကတော့အမှတ်3လမ်းမပေါ်ရောက်နေဖြစ်ပါတယ်အမှတ်3လမ်းမပေါ်မှာတော့ဟိုဟာကဝိုင်းများမိနေတော့မဟုတ်ဘူးပြစီတန်းနေတဲ့ကားတွေလည်းများတော့ဒီတန်းဖြစ်ပြီးပြဒီကောင်ကအခုဒီအပေါ်ကကားတွေက CNG ကိုတိုးနေတာ CNG တိုးနေတဲ့ကားတွေအောက်ကကားတွေကစီတန်းစီနေကားတွေဖြစ်လိမ့်မယ်ကြည့်အောင်ဟုတ်ဒီရှင်တော့ကြည့်လိုက်ပြီဟုတ်ပါရဲ့ဗျာဒါက CNG ကိုဝင်တိုးနေတဲ့ကားတွေပါဟိုအောက်ကတန်းတွေကတော့ဒါကစီတန်းစီနေပြီပေါ့နော်စီအောက်တင်95နဲ့2 something ပေါ့အမျိုးလေးတန်းစီနေကားကြီးတွေကားကြီးတွေကားကြီးတွေရတော့ဒီစီကမတွေ့ဘူး3လမ်းမပေါ်မှာပါပဲအခုချန်တို့ဘာလို့မရောက်သေးဘူးဗျကိုကတော့ဒါစီတန်းစီနေကားတွေတွေ့တဲ့မကြခင်မှာပဲထားပြီးတော့တွေ့ပါလိမ့်မယ်တော့ဒီ live ရိုက်တင်ကြတာ live ပဲရိုက်တင်လို့မရဘူး subscriber နားတဲ့ပြီးမှဒီတော့လေဘယ်လိုပြင်ပဲလေကြောင်းရှိဖို့ကိုရိုက်ချင်ရိုက်ပြီးဆိုတော့ကဲတန်းစီနေတဲ့ဟာတွေအများကြီးပါပဲခဏလေးကြလာပါဒီပါပြီတိုတန်ဖီနီတာမီနဲ့ဖီတိုင်းကဒီထားကြီးပါဖီကားကြီးတွေမှာပေးဒီအိမ်ရှိတဲ့ဒီဘက်ကဝင်ရလားသူကအဝင်နဲ့ထွက်နေမဟုတ်ဘူးဘာမှမသိတော့ဘူးဖီမရှိတဲ့နေဖီမရှိတော့ကဲဒီခဏနေကြဟိုနောက်မှရှိတော့မောဇန်ဆိုတဲ့ဆိုင်ရှိအဲ့ကြောင့်ပဲဖီတန်ဖီကြတယ်ဒီမှာပြင်ခဲ့ပြအောင်ရန်ကုန်မြို့ရဲ့ညနေခင်းအလားလေးပေါ့နော်။ဟုတ်တယ်တော့ကြပါတော့ရှိစီတန်းရတယ်မတွေ့ရဘူး။ဒါလည်းကျွန်တော်ဒီရထားလေးဟောဒီဘက်ကိုင်းတွေ့ရတယ်။ဒါပါညနေလောက်ပြန်မယ်လို့ရှိနေ။ညပိုင်းဖင်းဖို့အခုချိန်မှသွားနေမယ်လို့ရှိနေ။ဒါ break လုပ်ပါလေ။ဒီနားလေးကနေစီးနေရတယ်။ဒီမှတ်တိုင်းတော့ကျွန်တော်မောဆန်းစီစဉ်တော့ကားကြီးပဲဖြစ်ရဆိုကားကြီးပဲတွေ့ရနော်သူစီမှာဒီရှိမှာကားစီညမတွေ့တော့ပါဘူးပုံမှန်ညနေခင်းလေးတခု